ကဲဒီနေ့တော့ကျွန်တော် unboxing လုပ်ဖို့အလှည့်ပြန်ရောက်လာပြီပေါ့နော်ဆိုတော့တကယ်တမ်းပွင့်နေပြောကျွန်တော် unboxing မလုပ်ချင်သေးဘူးကျွန်တော်လက်ထက်မှာ Xperia 10 Mark 5ကောနောက်ပြီး iQOO Neo 8ကော Redmi Note 12T Pro ဆိုကျွန်တော် review ပြီးရောမှာပေါ့နော်ဒီအပိုင်းတွင်တက်ဖို့ရှိတယ်ဆိုတော့အဲ့ဒါတွေအပြင်ကျွန်တော်မှာ laptop တွေကလည်းအများကြီး review လုပ်နေတာအဲ့အတွက်ကြောင့်ကျွန်တော် review တွေကိုကျွန်တော်လုပ်လိုက်ရင်အမြန်လုပ်လိုက်ရင်ပြီးစက်လက်စွမ်းဖြစ်သွားမှာဆိုတာရယ်နောက်ပြီးတော့ကျွန်တော် review တစ်ခုကဖုန်းဝင်မဲ့သူတယောက်ယောက်ကိုတွားပြီးတော့ information fact တွေပါညာမှားပြီးပေးမိမှာလဲဆိုတယ်အဲ့အတွက်ကြောင့်ကျွန်တော် unboxing ကိုခဏ break လုပ်ဖို့ဆုံးဖြတ်ထားတယ်ဒါပေမဲ့ဖုန်းပါအကိုဒီဖုန်းရောက်လာပြီး unboxing လေးဆွဲလိုက်ကြမလားဆိုပြီးတော့ review လေးလုပ်လိုက်ကြမလားဆိုပြီးတော့မေးလာတဲ့အချိန်မှာကျွန်တော်မလွန်ဆန်နိုင်ဘူးအဲ့ဒါကဘာဖုန်းလဲဆိုတော့ Asus က Zenfone 10ကျွန်တော်ဒီနေ့ unboxing လုပ်ပေးမှာပါဆိုတော့ကျွန်တော်ဒီနေ့ review နဲ့ကူညီပေးထားတော့ဖုန်းပါ page ကနေပြီးကူညီပေးထားပါဒီ Zenfone 10ရဲ့ base model က24သိန်းထက်တော့နည်းတယ်ပေါ့နော်ဈေးနှုန်းအတိအကျသိချင်တယ်ဆိုတော့ကျွန်တော် caption မှာ tag တွဲပေးထားတဲ့ဖုန်းပါရဲ့ page မှာတွားရောက်နေနဲ့စုံစမ်းဝယ်ယူလို့ရပါတယ်ဈေးနှုန်းအတိအကျလည်းတွားပြီးတော့အားမနာလည်းမေးလို့ရပါတယ်ကျွန်တော်ကနေ့တိုင်းပြောင်းလဲနေတဲ့ဈေးသိမှာမဟုတ်လေ page တွေရောင်းတဲ့ page တွေကြတော့update information update price တွေသိမှာပေါ့နော်ဆိုတော့ကျွန်တော် unboxing လေးစလိုက်ရအောင်ဒီဖုန်းက international reviewer တွေတော်တော်လေးသဘောကျတယ်နောက်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းဒီဟာ unbox လုပ်ပြီးရတယ်ကျွန်တော်ဒီ daily driver အနေနဲ့ single ထည့်ပြီးသုံးမဲ့ဖုန်းဆိုတော့ကျွန်တော်ကိုယ်တိုင်တော့တိတ်မစောင့်ချင်တော့ဘူးပေါ့နော် okay အဲ့တော့ဖုန်းကူကတော့နည်းနည်းထူထူထဲထဲနဲ့ပဲလာတယ်ပေါ့နော်ဒါပေမဲ့သူ့ဒီဘောကကျွန်တော်တို့ဒီအသားတွေပါညာအကုန်လုံးကလေဟိုတလောကျွန်တော်အနေ review လုပ်တဲ့ Asus ရဲ့ Zenfone S13 OLED နဲ့တော်တော်တူတူပဲ packaging design ဒီဘောက 100% recycle biomass ဘာပဲပေါ့နော်သူဘာညာပေါ့နော် recycle တွေအကုန်လုံးထင်းသိမ်းလိုက်ဟာလေဟုတ် smooth ဖြစ်ချက်ပဲကျန်ဖွင့်ရတာလေတာဒါဆို all on ဟန်နဲ့စားဖို့မကျင်ဒီမှာမြင်ရမယ်တော့မထင်တော့မိမ့်မိန်လေးရေးတာပေါ့နော်ဒီအယောင်စက်ကူပေါ်မှာဒီလိုမျိုးငွေရောင်လိုခါလေးနေရေးတာဆိုတော့မြင်ရမယ်မထင်ဘူးဆိုတော့ကျွန်တော်ဆက်ပြီးတော့တွားလိုက်မယ်ဒီဘူးထဲမှာဘာတွေပါလဲဆိုတော့ okay ဒါလေးပေါက်ကြည့်လိုက်တာပေါ့နော် okay ဆိုတော့ cover အမဲလေးတစ်ခုပါလာပေါ့နော်မြတ်စွာဘုရားဖုန်းကအမဲအောင်ဖြစ်ပြီးလားမသိဘူးပေါ့နော်အမဲအောင်ဆိုရင်တော့ဟဟဆိုတော့ cover ဟိုပါလေကျွန်တော်ဆီလီကွန်မဟုတ်ဘူး plastic ကောလို့ပြောရမလား plastic လို့ပြောရမလားအဲ့လို cover ပပလေးပဲ cover လေးကတော့ပြီးတော့တခြားကျွန်တော်တို့ manual book တွေပါလာပါတယ်ပြီးတော့ sim ejector လေးတစ်ခုပါလာပါတယ်ပြီးတော့နောက်ထပ်တွေ့ရမှာကျွန်တော်တို့ဖုန်းလေးကိုတွေ့ရပါပြီဝါ blue တော်သေးရပါတော့ကြိတ်တော့မလို့အမဲပေးရင်တော့လှမ်းပြီးတော့ရန်တွေးတော့မလို့ပေါ့နော်ပြီးတော့အောက်ထပ်မှာဘာတွေထပ်ပါသေးလဲဆိုတော့ okay ဆိုတော့ကျွန်တော်ဒီမှာ adapter ပါလာပါတယ်ရှာပပအခုဒီနောက်ပိုင်းမှာပေါ့နော်ကျွန်တော်တို့ flagship phone တစ်လုံးမှာadapter ထည့်ပေးတဲ့ brand တစ်ခုအဖြစ် Asus ကဆက်လက်ရပ်တည်နေတုန်းပါပဲ thank you ပါဆိုတော့သူ့ရဲ့ adapter watt ကဘယ်လောက်လဲဆိုတော့30 watt support လုပ်ပေးထားပါတယ်ဆိုတော့ဒီဖုန်းက maximum 30 watt ကို support လုပ်ပေးထားတဲ့ဖုန်းပါပြီးတော့ကျွန်တော်တို့ဒီမှာ type C to C ကြိုးလေးပါလာပါတယ် nice okay အဲ့တော့ကျွန်တော်ဖုန်းလေးကိုစပြီးတော့ setup လုပ်မယ်ပြီးရင်တခါတည်းကြည့်မယ်ပေါ့နော်ကာဘာဘာနဲ့တက်ကြည့်မယ်ဆိုတော့ဒီမှာokay လက်ထဲမှာလေဟိုတဲတဲလေးဗျာချစ်စရာလေးလုံးဝတဲတဲလေးပြီးတော့ဒီနောက်ကျောဘက်မှာသုံးပေးထားတဲ့ texture လေ e-pad ပြီးတော့ဘယ်လိုပြောရမလဲတော်မိုက်တဲ့ texture တခုမနစ်က texture တက်တော့သူနည်းနည်းလေးပို့ပြီးတော့ smooth ဖြစ်လာတယ်မနစ်က texture မှာလေကျွန်တော်တခုတတိထားမိတာဘယ်လိုကြောင့်ဒါဂဒီဘာသားလို့တခုပဲထားပါတော့ဗျာအဲ့လိုဂဒီဘာသားမနစ်ကတော့ကျွန်တော်ချွေးပေတာပဲဖြစ်ဖြစ်ရေဆိုနေရပဲဖြစ်ဖြစ်အဲ့မှာကတ်သွားပြီဆိုရင်တော့အဲ့မှာပေကြံခဲ့တယ်ဒီနှစ်တော့အဲ့ဒါကိုသူတော်တော်လေးကာကွယ်နိုင်မလားမကာကွယ်နိုင်ဘူးလားဆိုတာဆက်ပြီးတော့ကျွန်တော်စောင့်ကြည့်ရလိမ့်မယ်ပေါ့နော်ဆိုတော့အရင်ဆုံးကျွန်တော်ဒီမှာတခါတည်း power လေးဖွင့်ထားလိုက်မယ်တန်းတန်း okay ရပြီဆိုတော့နောက်ထပ် 3.5mm headphone jack ပေါက်ပါတယ်ပြီးတော့အောက်ဘက်မှာကျွန်တော်တို့ sim ejector ပါမယ် type C speaker ပေါက်ပါမယ်ကင်မရာကတော့အပေါ်ဘက်ကင်မရာဘန်ကနည်းနည်းလေးထူတယ်အောက်ဘက်ကင်မရာဘန်ကအဲ့လောက်မထူဘူးဒီဘက်ဘေးမှာ Zenfone
မနေ့တော့ဒီနားမှာလေသူတို့ Asus ကဟို Zenfone ဆိုပြီးတော့စာလမ်းတူရေးထားဒီနေ့ကျတော့ Asus ရဲ့ဒီ 30th anniversary logo လေးထည့်ပေးလိုက်ပြီဒီမှာမြင်ရတဲ့အတိုင်းပဲပေါ့နော်ကျွန်တော်လက်ထက်မှာကင်ထားမြင်ရတဲ့အတိုင်းဟို share ပဲဆိုတော့ကျွန်တော် setup လေးတစ်ချက်လုပ်ကြည့်ရပါတော့ဆိုတော့ပြီးမှ design ပိုင်းလေးကိုကျွန်တော်နည်းနည်းပြောမယ်သူ side mount တဲ့ fingerprint နဲ့ပဲလာသိလားအဲ့ဒါ display fingerprint တော့မဖြစ်သွားသေးဘူးပေါ့နော်ဆိုပြီးတော့သူ့ရဲ့ display မှာ 5.9 inches အဲ့အောင်မှာ 144Hz Samsung ရဲ့AMOLED panel ကိုသုံးပေးထားတဲ့အပြင်ကိုသူ့ရဲ့ brightness က1100 nits ရှိမယ်နောက်ပြီးတစ်ခုမိုက်တာလေ Asus ကအဲ့ laptop တွေမှာသူ color accuracy ကိုကောင်းကောင်းကြီးနိုင်နေလုပ်နိုင်လို့လားမသိဘူးဒီလိုဖုန်းမှာပါ112 DCI P3 ကို certify ဖြစ်ထားသေးရဲ့ဘယ်လောက်တောင်သူ color accuracy နဲ့ပတ်သက်ပြီးတော့ဒီဖုန်းမှာပါအားစိုက်ထားလဲဆိုတော့သိတာပါเนาะဆိုတော့ဒီမှာကျွန်တော်တို့ဟိုတခြားဖုန်းတွေဆိုရင် option ဟိုရွေးခိုင်းဘူးပေါ့နော်သူ့မှာပါလာတဲ့ skin ကိုပဲတန်းပြီးတော့အုပ်ထားတဲ့ OS တခုကိုတန်းသုံးရတယ်ဒီမှာကျတော့ကျွန်တော် stock Android ကိုသုံးမလား Asus optimize လုပ်ထားတဲ့ OS ကိုသုံးမလားနှစ်ခုရွေးခိုင်းတယ်ပေါ့နော် nice ကျွန်တော် stock Android ကိုပဲရွေးလိုက်ပါမယ်အဲ့အမျိုးဖုန်းတိုင်းမှာပါတဲ့နေကြ Xiaomi မှာပါရင်တော်တော်မိုက်မှာသိလားဘာလို့လဲဆိုတော့ Xiaomi ရဲ့ MIUI မကြိုက်လို့ Xiaomi ကိုဟိုကိုင်ကျင်ပေးမဲ့လည်းမကိုင်တဲ့သူတွေအများကြီးရှိတယ်အကယ်၍ Xiaomi မှာဒါအဲ့လိုမျိုးပါလာမယ်ဆိုတော်တော်မိုက်မှာဆိုတော့ကျွန်တော်တို့ဒီမှာဆက်ပြီးတော့ဒါလေး skip လုပ်လိုက်မယ်ပေါ့နော်ဆိုတော့ stock Android တိုင်းကိုကျွန်တော်သွားလိုက်မယ် okay 100ဖုန်းတစ်လုံးရဲ့အနှစ်သာရတော့စပြီးတော့ရနေပြီပေါ့နော်ဆိုတော့ဖုန်းကကျွန်တော်ဒီနေရာမှာလေတခုသတိထားမိရလေသေးတယ်ဒါပေမဲ့နည်းနည်းလေးထူတယ်သိလားသူ့ဒီရလေ 9mm တော့ကျော်လိုက်မယ်လို့ထင်တယ်နောက်ပြီး weight ကတော့180ဝန်းကျင်ပေါ့နော်180 gram ဝန်းကျင်182 gram လားမသိဘူးကျွန်တော်ခုနဖတ်တော့ဖတ်ကြည့်လိုက်တယ်အထူကတော့ 9mm ကျော်လောက်တယ်သူ့ရဲ့အထူကနည်းနည်းလေးထူတယ် weight ကတော့180 180ဝန်းကျင်လောက်ရှိလိမ့်မယ်ပေါ့နော်ဆိုတော့100မှုတွေပါညာသူ3ခိုင်းနေသေးတယ်ဟုတ်ပြီဟုတ်တယ်ဒါမှတန်းမ100သုံးလို့ရတဲ့ဖုန်းမှာဘာမှ okay ဒါ so finally display လေးကိုကျွန်တော်စပြီးတော့ခန်းစားကြည့်လိုက်မယ်ပေါ့နော်သူ့ရဲ့ display ကခုနကကျွန်တော်ပြောလိုမျိုး 5.9 inches အဲ့အောင်မှာလက်ကအကျင့်ပါပြီးလက်တစ်ဖက်ကင်ဖို့လုံတယ်လက်တစ်ဖက်တည်းကိုတော်တော်အဆင်ပြေနေတဲ့ site လေးဖြစ်နေ 144Hz အဲ့အောင်မှာဒီမှာ Asus Splendid ကလည်းပါသေးတယ် okay အဲ့ဒါကတော့ကျွန်တော် review ကြရင်တော့အသေးစိတ်ပြောမယ်ပေါ့နော်ဒီမှာ high refresh rate ကို 144Hz ထိပါ120Hz okay nice 144Hz မဟုတ်ဘူးပေါ့နော်ဒီမှာ 120Hz ထိပဲသူရှိတယ်144Hz sorry မှန်ပါတယ်ကျွန်တော် 144Hz သူကဒါပေမဲ့ 144Hz ကိုကျွန်တော်အချိန်တိုင်းအပြည့်ရနေမှာမဟုတ်ဘူးတခုရှိတာ 144Hz refresh rate can only be enabled in game channel while playing mobile game ဆော့တဲ့အချိန်မျိုးမှာပဲကျွန်တော် 144Hz ကိုသူသုံးဝင်ပေးမှာပေါ့နော်ကျွန်တော်အချိန်မှာသူ 144Hz ကိုပေးသုံးမှာမဟုတ်ဘူးအမြင့်ဆုံးအဲ့စာ 120Hz ကိုပဲကျွန်တော်သုံးလို့ရမှာအဲ့ဒါလေးတစ်ချက်တော့ရှိမယ်ပေါ့နော်ဆိုတော့တခြားအပိုင်းတွေမှာဆိုလို့ကျွန်တော်ပြောစရာရှိ performance ပေါ့နော်သူရဲ့ performance ကလည်း Snapdragon 8 Gen 2လို့ဟာမျိုးကိုသုံးပေးလာတာပေါ့နော် RAM ROM အစားကတော့ကျွန်တော်တို့ depend on user option ပဲပေါ့နော်8128လားမသိဘူး default က8128လား8256လားမသိဘူးပြီးတော့ camera ဘိုင်းမှာကျွန်တော်ပြောကြတယ်တစ်ခုရှိရယ်50 megapixel တော့ main sensor 6 is it gimbal like gimbal ပေါ့နော်ဆိုတော့ကျွန်တော် gimbal တစ်ခုကိုဖုန်းထဲမှာထည့်ပေးထားတဲ့ပုံစံမျိုးသူလုပ်ပေးလာတာဆိုတော့ကျွန်တော်ဒီမှာ shake ဖြစ်ဘာညာ shake ဖြစ်နေမယ်ဆိုရင်တော့လက်ကမတရားလုပ်နေမယ်ဆိုရင်တော့မှပဲသူတော်တော်လေးကိုဟို gimbal တစ်လုံးဖုန်းမှာတက်ထားရဲဆိုရဲအတိုင်းပြ quality ကအတိုင်းထပ်တူထွက်နေမှာဆိုတော့ဘာမှအများကြီးကျွန်တော်ဟို OS on shake လက်လုံးမှာတော့ဘာလို့စိတ်ပူနေစရာအကြောင်းမရှိဘူးဆိုတော့ကျွန်တော် gimbal လေးတစ်ချက်စမ်းကြည့်မယ်ဆိုတော့ဒီမှာဒီလိုတစ်ချက်စမ်းကြည့်မယ်ဘာလို့သူ့ main sensor 50 megapixel okay flagship phone ဆိုတော့လေဟိုဘာမှအများကြီးပြောနေစရာမရှိဘူးတိလားကင်မရာကလေဟိုကျွန်တော်တို့ဒီနိုင်မှုတွေပါညာအပြင်မှာစမ်းပြီးတော့မှပဲစကားတွေအများကြီးပြောလို့ရမှာအခုလောလောဆယ်တော့ဒီမှာကျွန်တော်စမ်းရကြည့်ရဲ့ပုံလေးတွေမှာဘာမှအများကြီးပြောလို့ရမှာမဟုတ်ဘူးနောက်ထပ်ကျွန်တော်ဒီမှာတပုံထပ်စမ်းကြည့်လိုက်ပါဘောနော်ဆိုတော့ဒီဒီသေးစီလည်းအများကြီးရပါတယ်ဆိုတော့ကျွန်တော် audio ဘိုင်းလေးတစ်ချက်စမ်းကြည့်ရအောင်ဖုန်းလေးကချစ်စရာလေးပဲလက်ထဲမှာကန်ရတာလေကျွန်တော်တခုပဲသာစိတ်ပူအဲ့အနောက်ကချွေးပါဆိုရင်မလစ်ပါစေနဲ့ပဲဆူတောင်းတော့ဗောနော်Ringtone ပေါ့နော်
stereo speaker ပဲရွေးတာ join နေ okay အရင်မကွာသေးလားအပေါ်နဲ့အောက်ဘက်ကျရလေဟိုဟာတိတိတာတာလောက်အောင်ဖြစ်နေအောင်မကွာနေဘူးကျွန်တော်တခုသတိထားမိရလေဒီမှာကင်မရာကိုကျွန်တော်တို့ဒီမှာကင်မရာအောင်ဖြစ်တယ်ကျွန်တော်ဒီဖုန်းရဲ့display bezel လေးတွေကတော့အပေါ်ဘက်လည်းနည်းနည်းလေးထူတယ်အောက်ဘက်လည်းနည်းနည်းလေးထူတယ် bezel လေးရောနည်းနည်းလေးထူတယ် flat design ပဲပေါ့နော်အဲ့ဒါလေးအခုမှကျွန်တော်ခုနကစိတ်ထဲမှာမတင်ကားလို့ကြည့်လိုက်တာပေါ့နော်အဲ့ဒါလေးချက်တော့ရှိနေဒါပေမဲ့ဟိုဖုန်းဆိုင်တည်းရဲ့ဖုန်းတွေလေဒီလိုမျိုးဘေးရာခိုးလို့မရတဲ့အခါကျတော့အဲ့အတွက်ကြောင့် bezel ထူတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်ပြီးတော့ battery အနေနဲ့တော့ 4300 mAh အဲ့ဒါကိုမှခုန30 watt နဲ့ကျွန်တော်အားပြန်တင်လို့ရမယ်အဲ့ဒါကိုမှကျွန်တော်တို့ဒီနှစ်မှာသူ upgrade လုပ်လာတာက wireless charging ပါလာပြီ finally 15 watt wireless charging ဆိုရင် base လုံးလောက်ပါတယ်ဆိုတော့ဒီ Zenfone 10လေးကကျွန်တော် review လုပ်ဖို့အခုပဲကျွန်တော် sync ကိုထည့်ကြည့်လိုက်ထည့်လိုက်တော့မယ်ပေါ့နော်ဒီ video ရိုက်ပြီးရတယ်ဆိုတော့ကျွန်တော် review ကြရင်တော့ဘယ်လိုအနေထားရှိမလဲဒီဖုန်းကဟိုအထူးသဖြင့်ဗျာကျွန်တော်ကွန်ဘတ်ဖုန်းတွေအရန်ရှားပါလာတဲ့အချိန်မှာဒီဖုန်းကညှိုးပေးလို့ကောင်းမဲ့ကွန်ဘတ်ဖုန်းတစ်လုံးဖြစ်မလားဆိုတာလေးကိုကျွန်တော်တို့အဖြေတူတူ review ကြရင်ထုတ်ကြည့်ကြတာပေါ့နော်ဆိုတော့ cover လောလောဆယ်ဒီမှာတက်တာသိ fitting မကြောက်ဖြစ် okay finally ဆိုတော့ cover တက်ပြီးတဲ့အချိန်တော့ဖုန်းကတမျိုးလေးရောဖြစ်သွားတယ်သို့တော့ဒါဘာဖြုတ်ကန်တယ်ပဲပိုကောင်းပါတယ်အဲ့တော့ကျွန်တော် review ကြရင်ပြတွေ့ရပါ